Hello, အားလုံးမင်္ဂလာပါ။ဟုတ်ပြီ၊ကိုဇာမွန်ဒီတစ်ခါမလေးရှားသွားမယ့်ဂီတာလေးနော်။အဲ့တော့မလေးရှားကအမှတ်စဉ်6ဒီဇင်ဘာ6ရက်မလေးရှားကိုရောက်နေတော့ကိုလင်းအတွက်ဂီတာလေးပေါ့နော်။ကိုလင်းအတွက်သသိန်း4000တန်ဂီတာလေးကိုမလေးရှားကိုပို့မယ်နော်။ဟုတ်ပြီ။အဲ့တော့ဂီတာအိမ်မှာအင်ဂျီဂီတာထဲမှာဈေးသက်သာဆုံးနေ2800။အင်ဂျီရဲ့အောက်မှာဆိုရင်သသိန်း4000တန်ဒီ Infinity ဂီတာလေးရှိရပေါ့နော်။ဟုတ်ပြီ။ Infinity ဂီတာနဲ့အင်ဂျီဂီတာနဲ့ကတော့အတန်ထွက်ကတော့အတူတူပါပဲ။ဒါပေမဲ့ကျွန်တော်ကြက်ခိုင်မှုအပိုင်းမှာတော့ကျွန်တော်အင်ဂျီကတော့နည်းနည်းလေးတော့ပိုကောင်းတယ်ပေါ့နော်ဟုတ်ပြီဒီဂီတာလေးကြီးဒါမနေ့ပြန်ဆိုရင်ကျွန်တော်ဒီမှာနေစိတ်ကနေတစ်ဆင့်ကျွန်တော်ဒီမှာမလေးကိုသွားမယ့်ဂီတာလေးပါအဲ့တော့ဟုတ်ပြီဒါအရှိရှိတိုင်းကျေးဇူးမောင်တစ်ခါလေးပြပါပေါ့နော်ဒီဂီတာလေးအယောင်ကလည်းကြည့်လိုက်ပါဦးဒီအယောင်လေးပေါ့နော်အသားအယောင်လေးလှလေးအဲ့တော့ဒါသသိန်းလေးတောင်းတဲ့ဂီတာအဲ့တော့တငယ်ချင်းတို့လည်းသသိန်းလေးတောင်းကိုဇာမုံစီလွှဲလိုက်ရင်တော့ရမယ်နော်ဟုတ်ပါပြီနောက်ပိုင်းကတော့ကိုဇာမုံတော်မလေးစင်ကဘူးကျွန်တော်မြို့တွင်းဘုကကိုဇာမုံတထောင်ခွဲဖြစ်ဖြစ်နှစ်ထောင်ဖြစ်ဖြစ်ယူမှရမယ်နော်ကိုပြည်တွင်းဆိုရင်တော့ဒါအခုဟိုပြည်တွင်းမှာမြန်မာနိုင်ငံတွင်းမှာနေတဲ့လူတွေကတော့သသိန်းလေးတောင်းနဲ့ရမယ်သို့တော်ညာလဲစင်ကဘူးမလေးကနေမှန်ရင်တော့ကိုဇာမုံမြို့တွင်းဘုကလေနိုင်ငံခြားသမားတွေကစီဘူးပေးမှရမယ်နော်အဲ့တော့ဒါကတော့ကိုဇာမုံပို့ပေးပါမယ်ဒီလားအဲ့တော့ဒါဂီတာတဲ့လက်ကိုအကျိုးကြီးရတဲ့အနေနဲ့ပါတော့ပြင်ကျင်းတို့ဂီတာတဲ့လက်ကိုဝယ်မယ်ဆိုရင်ကိုတန်ကိုကြဝယ်ရင်လေဒီလိုမျိုးအနေထားလေးဂျုံရမှာဖြစ်တဲ့ကြောင်ပြတာပါဂီတာကျူနေတော့ရသွားပါပြီအဲ့တော့ဒါအမတ်စင်16ရကိုလင်းပေါ့လေဒါမလေးရှားကိုပို့မယ့်ဂီတာအဲ့တော့ဟုတ်ပြီဒါကိုလင်းကဘယ်တော့ဘယ်နေရာမှာလာပါလိမ့်ကိုစတင်အာ2ရက်12လ2ရက်2ရငွေလွှဲထားတော့ဒီနေ့ဆို7ရက်ရှိပြီအဲ့တော့မလေးကဒီဂီတာလေးကိုဘယ်လောက်ဆောင်းလဲဆိုတော့10ရက်ဆောင်းလိုက်တယ်နော်10ရက်ပြည့်မှဒါကိုဇာမုံဒါဒီညနေမှာ live တွေ့ရင်းနဲ့ယူလာတဲ့ဟာနော်အဲ့တော့ကျွန်တော်တို့ကပစ္စည်းလေးတွေကကျွန်တော်တို့ဒီမှာဒီလိုချင်တဲ့အချိန်တိုင်းနဲ့မရအောင်နော်ကျွန်တော်ပစ္စည်းရောက်တဲ့ခါတိုင်းနောက်ဒီအယောင်လေးတွေတွေ့လို့လည်းဒါတကယ်ချင်းရချင်မှရအောင်ပါနော်ဒီအယောင်လေးတွေကလည်းကိုရင်လည်းကိုသွားတတ်သေးတယ်နော်နေမင်းကြီးဟာကျွန်တော်ရဲ့ဖြစ်လာမင်းကြီးပါမမယ်ဒါစကြည့်ရပါစေတော့မယ်နေမင်းကြီးဟာတနော်ရဲ့ဖီလာမင်းကြီးဟာတနော်ရဲ့မေဆိုရင်တနော်လေเจลีตะบวนพอโอกองกินเยโอฮูฮูดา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 โอฮูโอฮาฮาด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 าโอเคနောက်တစ်ခုပြောင်းဆိုမယ်เนาะနောက်တစ်ခုပါဆိုရင်ကောင်းမလဲဝါဒီကနေ့ဒီချင်းစာအုပ်ထုတ်နောက်တစ်ခုကြတော့
ကီလေးနဲ့တက်လိုက်မယ်နော်ကာပူလေးနဲ့အဲ့တော့ဒီဂီတာရဲ့အတန်ထွက်ကိုပြတာပါနော်ကိုဇမုံဘာဒီပြနေရလဲဂီတာတီးချင်လို့လည်းမဟုတ်ဘူးသချင်းဆိုချင်လို့လည်းမဟုတ်ဘူးတငယ်ချင်းတို့တသိန်းလေးတောင်းတုံးလိုက်တဲ့ခါကြရင်ရလာမဲ့ဂီတာရဲ့အတန်ထွက်ကိုကိုဇမုံစီပြနေတာဖြစ်တယ်နော်အဲ့တော့ကိုဇမုံသချင်းဆိုလည်းဝါသနာမပါဘူးသို့တော်ညာလည်းနည်းနည်းပါးပါးတော့ဆိုလိုက်ပါမယ်နော်အဲ့တော့အတန်ကောင်းလို့ဆိုနေရမဟုတ်ဘူးဂီတာအတန်ပြတာပါငါတိုင်ရီပြီးဘုမီရွယ်ဘူးလူချင်းတာမင်းပြောဖို့တဲ့တဲ့တိုင်ရီပိုင်ရင်ငါမင်းရဲ့ဝေးကြီးမှာတယောက်တည်းအလွမ်းနဲ့ထီးကျန်နေငါဘဝရဲ့လမ်းမထက်မှာအယူလိုလေလွင်ခဲနေငါကိုမုန်းချီမုန်းနေမှာငါမလို့ချင်းလဲ Oh ကြောင်ရဝင်နေပြစာရပြုတ်ကြတော့လို့ဘယ်လိုတောင်ကြည့်ရမလဲမသိဘူးကိုယ်စားမှုကြည့်ရလဲမရှိဘူးဒါမကြည့်ရမလားชอบจ้ะตะเกียบอ่ะซีเป็ดผูกก่อนเลยจ้ะตามนี้เลยป่ะกูเป็ดกูลั่นจิป่ะเนาะจ้องตาดิสาไม่ใหญ่คู่จ้ะตัวนี้นิงากูมองจีมองนี่มาโลชินเลยโอ้มีเอ้ยไอ้มาတွေ့တွေ့လမ်းပြမဲ့သူငါမဟုတ်တော့နာကျင်နေလဲအရှုံးနဲ့ထိုက်တန်နေနင်းပြောဖို့တွေ့မင်းရဲ့စူတောင်းတွေ့တွေ့ကျွေးစင်းပေးမဲ့ကျေလေးပြေအချိန်ချင်းမြေခါတယ်ရေပေးဖို့မရရဘူးလူချင်းသာမင်းပြောဖို့တဲ့တဲ့တိုင်ရရေပိုင်ရင်ငါမင်းရဲ့အဝေးမှာတယောက်တည်းအလွမ်းနဲ့ထီးကျန်နေငါဘဝရဲ့လမ်းမထက်မှာအယူလိုလေလွင်ခဲနေငါကိုမုန်းကြီးမုန်းနေမှာမလို့ချင်းလဲမဲ့သူငါမဟုတ်တော့ခြင်းခြင်းကားကအရှုံးနဲ့တိုက်ထန်နေမြင်ပြောဖို့တွေ့မြင်စူတောင်းနေတွေ့ခြင်းစင်းပေမဲ့ကျေလေးပြေအခြင်းချင်းမြေခါတယ谁带也没路多麻烦路过也不多的傻皮这满路是皮吧阿妹也为你吧这要车阿乱的提前的阿爸我也来马车嘛阿有路的能开你阿个梦寂寞路啥大面了呢我叫你啥ကျွန်တော်ဒီမှာလေးပေါ့နော်အဲ့တော့ကိုဇံမုံဘာပြတာလဲဆိုကိုဇံမုံအဓိကသချင်းဆိုပြချင်တာလည်းမဟုတ်နော်ကိုဇံမုံဂီတာအတန်ကိုပြနေရနော်သချင်းဆိုတာရတာမရှိဘူးအဲ့တော့ဒီသချင်းကိုတကယ်ချင်းတော့အလွတ်ရသွားအောင်လို့ပေါ့နော်နေငါကိုမောင်းကြီးမောင်းနေမှာမလို့ချင်းလဲဟိုးမင်းရဲ့အိမ်မှာ
lan pya me tu ha nga mong do la chin ne le a shone the titan le nin pyo bo twe me ye su dang we twe jwe sin be me je le phi a chin de mi kha le Dayari pibu mi yuebu Lo jenna min pyo bu te te Dayari pa yin Mi ye uwe ji ma te yao te Aloy le ti jene Nga bo wa ye la ma te ma Yu lo le luen ke Ne nga go mong ji mong ni ma Nga m lo jene lan pya me tu ha nga mong do a chin chin ga ga a shon na tai dan le nin pyo bo twe me ye su dang ni twe jwe sin be me che le phi a chin chin ma kha le bai digida le di ku san mong di lo atan thwat de so ra pya da ba no a di ga ta cha cha mho ba u da le ya mle o twa me guitar le ba mle ya ni le wel lu ya de ko pi lo ne so yin ta tain le taw no a lo mle singapore ma me lu ku san mong 1000 kwe phi phi 2000 phi phi lan sei le pi ba no si bu pi ba ba wo so yang gon ma si dan lo lo se bo no lo lo se ni da ka phi ka myu pin thwat da tai mo lwe u si gon lo no a lo jesus tin ma le ba di lo guitar le ma chin ne so yin ကျွန်တော်ဇမ်မုံဖုန်းနံပါတ် 0979-436-999 ဆက်ပြီးတော့မှာလို့ရပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်ဗျာမင်္ဂလာရှိတဲ့ညချမ်းလေးပါတတ်တာ